rain jacket kuna logos days ba to Japanese auto brand ku phit ba de jano di ma ba pya twa ma le so jano tu ye poun o pya me wet de poun star blo shi do a da pya me pi lo tu ye waterproof simisit chao jano a da de ku pya me bo de che ti ji ba ဒါတော့အခုကျွန်တော်ဝိပြရတာပါမြင်လားမသိဘူးသူဒီသူ့ရဲ့စိတ်ကလိုဂိုစတေ့ပါဒီမှာလိုဂိုစတေ့ပါဒါတော့သူ့ရဲ့ဒါနောက်ဖက်ချမ်းပါနောက်ခုကောင်းဆုပ်ဝယ်လိုက်ပါဆိုကောင်းဆုပ်ဝယ်လိုက်Logos days ma. Tattoo a brand ma. Jenaro ku waterproof test ko twaji ang jenaro di. ဒီ jacket ပေါ်မှာရေလောင်းကြည့်မယ်ရေတင်မတင်ရေဆိုးခံမခံတစ်ချက်ကြည့်ကြည့်အောင်ကျွန်တော်အခုစပြီးတော့ waterproof tag ကိုဆန်းနေပါမယ်ဂျေဘေးကိုကြာတော့တွေ့လားမသိဘူးကျွန်တော်ထပ်ပြီးဆန်းကြည့်ပါမယ်အရှိပြောင်းလေးတင်းနေရပါလုံးဝဂျေးဆုခံပါတယ် waterproof ဖြစ်ပါတယ်ဗျာ